မစ်စစ်များလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးဆရာမင်းလူရေးသားခဲ့တဲ့စစ်တော်ပန်းကလေးဆိုတဲ့ဝတ္ထုဇလံလေးကိုအပိုင်းလေးအနေနဲ့တင်ဆက်ပြီးတော့มาဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည်ကြပါအောင်ခင်ဗျာနနဆောစောနေမင်းကြီးဟာအိယာထားနောက်ကြတယ်တညာလုံးအလေလုံးနေသောနှင်းပွင့်ကလေးများပင်အိယာကိုမဝင်ကြသည်ကိုအောင်သည်လက်ပြကလေးများနဲ့တူလမ်းလျှောက်ထွက်လာခဲ့တယ်ဒီနေ့သူစကန်းဆောင်တာဝန်ကျသောနေ့တခြားကျောင်းသားတွေထွက်ခွာသွားပြီးတဲ့နောက်သူစကန်းကိုထမင်းချက်ကြီးနဲ့အထားခဲ့ပြီးထွက်လာခဲ့တယ်နေအောင်သည်နှင်းတို့ကိုမနိုင်သည်ပဝန်းကျင်မြင်ကွင်းတစ်ခုလုံးမှုံပြပြဖြစ်နေတယ်ဆောင်းလေးတစ်ချက်တိုက်တွင်စိတ်ခင်းနေဖြစ်သွားတယ်သူဖီကုတ်ကိုဆွဲဆေးလိုက်ပြီးလက်ပိုက်ထားလိုက်တယ်ဟိုးဝေးကတောင်တန်းများသည်မှန်မှန်ပြပြမြေသင်းနန်းဟုထင်ရသောနန်းတစ်ခုဟာသူ့နှာခေါင်းထဲကိုဝင်ရောက်လာတယ်ကောင်းရင်ထဲကိုအလွမ်းစိတ်ကလေးအားရုပ်ခနဲရောက်ရှိလာတယ်ဘာကိုလွမ်းမလန်းသူမသိဒီရက်ကဆောင်းသည်အီလွန်စွာနေမုံများသည်သူ့ခေါင်းပေါ်ကိုတစ်ဖွဲဖွဲကြာနေတယ်အချမ်းသက်သောခြေလန်းကိုတွတ်တွတ်လျှောက်တယ်နှွေးတွေးရေးကမလာခဲ့သူရောက်ရင်ဒီနေ့ဟာဆောင်းလင်းပွင့်တို့ကြမှာပင်သူ၏နှလုံးသားကိုချွေးဆိုစေမယ့်နေ့ဖြစ်သည်ဟုကိုအောင်မသိလေတကားပြင်းချောင်ရွာသည်ရှမ်းပြည်နယ်ကအခြားမျိုးရွာများနေသူလွင်ပြင်နေရာကလေးများတွင်တည်ထားတယ်ရွာကလေးဟာကျွေးတဲ့ဆုံထွက်ပေါ်၍တက်ရက်သည်ဟုဆိုရမည်အိမ်ကလေးများသည်စနစ်တကျနေရာယူထားကြတယ်တိမ်နှင့်တိမ်တင်းတင်းသောအကွာအဝေးမှရှိနေတယ်ခေါဆွဲတုတ်ဆိုင်တင်မော်သည်တုတ်ဆိုင်ကလေးများရှိတယ်လက်ဖေးဆိုင်ကိုလည်းတွေ့ရတယ်လက်ဖေးမတော့ရတာကြာပြီမို့ဝင်တော့မည်စိတ်ကူးမိသေးတယ်ပြန်ကြမှာပဲတောက်ပါတော့မည်ဟုဆက်လျှောက်ခဲ့တယ်ရွာလေတွင်တထက်တိုက်ကလေးတလုံးကိုတွေ့ရသေးတယ်ရွာဤဟိုဘက်ထေးရောက်တော့ချောင်းလေးတစ်ခုတွေ့ရတယ်ဒါလုံချောင်းကမြစ်တာချောင်းနဲ့ကျွဲတဲ့ဆုံကမြစ်တာချောင်းကိုသတိရမိတယ်ဒီချောင်းလေးလည်းမြစ်တာချောင်းမှာပဲမြစ်တာဇလန်းလေးတစ်ပုဒ်ကိုဒီချောင်းနားမှာပင်စတော့မည်မဟုတ်လားဒါရီကိုတိပါစာမောင်ကိုအောင်ချောင်းလေးတိုင်းလက်ဝဲဘက်ကိုကြည့်လိုက်ရင်ချောင်းကမ်းပါမှာစီရီလေးတစုကိုတွေ့ရတယ်။ထုံပြူပြူတုတ်ထားတယ်။စီရီလေးပြီးမှဝါစရက်ကလေး။စီရီကလေးနောက်ဘက်မှာစိမ့်ညုံနေသောတောင်ကဘာကြီး။ကြည်လင်သောချောင်းရီအားမျိုးပြရောင်ကြောက်တုံးကြီးမှကိုကွေးပတ်၍စီစဉ်နေတယ်။ကိုအောင်သည်ဘူမိပြည်သားသမားဖြစ်ပြီးမျိုးပြရောင်ကြောက်တုံးကြီးများသည်ထုံကြောက်ဖြစ်ရမည်ဟုခံမှန်းလိုက်သေးတယ်။ချောင်းရီထဲမှာပန်းဝင်ကလေးတွေမျောပါလာတယ်။ကိုအောင်ပြုံးမိတယ်။ဆန်နီဆိုတဲ့ငကြောင်ဟာချင်းမြန်မှန်စီကိုစားရည်တော့ခါချောင်းကလေးတွေကိုတွေ့တဲ့အခါပန်းဝင်ကလေးတွေကိုချောင်းလေးတိုင်းတက်စီမျောလိုက်တယ်တဲ့။ဟွန်းအပြစ်မရှိတဲ့လူတွေတော်တော်ထူဆန်နီချောင်းကလေးကိုဖြတ်ထုတ်ရသောသရားပေါ်သို့ဖြတ်လျှောက်လာခဲ့တယ်။သရားကလေးဟိုဘက်ထိပ်မှာတဲကလေးတစ်လုံးမိခိုးတလူလူကြော်တဲကလေးဖြစ်လေတယ်။ဘွားကြီးတယောက်ကြုံနေတယ်အမေဘာကြော်လို့ရှိလဲဘူးသီးကြော်ဘရကြော်အာလူးကြော်ဂျူးကြော်စားကျင်တော့ခဏဆောက်ကိုအောင်ဟာတဲတဲကိုဝင်ထိုင်လိုက်တယ်ရှင်နေချင်းတစ်ခွက်ကိုငဲ့ရွေးတော့တယ်တဝူမတော်လိုက်မှနည်းနည်းနှွေးလာတယ်ရှမ်းပြည်နယ်ထုံးစံတိုင်းလက်ဘက်ဆောက်ကတော့တော်တော်ကောင်းတယ်ရှင်နေချင်းတစ်ခွက်လောက်ဆက်တောင်းမိတယ်ကြီးတန်းဘူးသီးကြော်ရပြီလားယင်မိန်းကလေးများစွာတို့အတန်ကိုကိုအောင်ကြာဘူးပါတယ်ထိုတန်တို့ကိုကြားသောအခါသူရင်သည်တခါမှလိုက်ကနေဖြစ်မသွားဘူးပါခုတစ်ခါကြားသောအတန်မူသူရင်ကိုလိုက်ကနေဖြစ်သွားစေတယ်သူတခါမှမခံစားဘူးသောခံစားမှုမျိုးသူ့နောက်ကျောဘက်မှဖြစ်၍ကြွေးလျှောက်သွားတယ်ထိုနောက်ရက်တယ်ခြေောက်ကိုစောင့်ရင်မြင်ရလေတယ်တေဖနက်ပါကလေးခြေောက်ဖြူဖြူကလေးထမိန်နီကလေးသူမျက်လုံးကိုထိုထက်ပို၍အထက်ကိုမမြင်ရဲတို့ရာတွင်အစင်သင့်သည်ဟုဆိုရမည်မင်းကလေးဟာထိုင်ချလိုက်တယ်ကိုအောင်မျက်လုံးများဟာမြေကြီးစီကိုစက်ကနေစိုက်ကြသွားတယ်မင်းကလေးများနဲ့တွေ့လျင်မြေကြီးကိုသာစိုက်ကြည့်နေရမည်ဟုဘသူကတင်ထားပါသလဲမောင်ကိုအောင်အာတင်လိုက်တယ်ယောက်ျားကမျက်လုံးကိုအထက်ကိုဖြည်းဖြည်းချင်းညှိမြကြည့်တယ်ခြေထောက်ဖြူဖြူကလေးထမင်းနေနေကလေးထိုနေရာတွင်ရက်သွားပြန်လေတယ်တို့ရာတွင်ဆင်သင့်သွားပြန်တယ်ထမင်းနေနေဘောကိုကြလာသောလက်ချောင်းကလေးများကိုတွေ့ရတယ်လက်သေးရှိမထားတော့လေလက်ချောင်းများတွေ့လျရတယ်။လက်သေးနေမဆိုးထားတော့လေပန်းနူရောင်ပြေးနေတယ်။မျက်လုံးကိုနည်းနည်းမြှင့်လိုက်ပါအောင်ကိုအောင်ရဲ့။ယောက်ျားလေးပဲ
မိန်းကလေးကိုကြည့်တာမဆမ်းပါဘူးကွာမျက်လုံးကိုနည်းနည်းကလေးမြင်ကြည့်တယ်အင်းကြီးဖြူအောင်လက်တို့သူ့အင်းကြီးသည်လက်ဖောင်းစင်နေရွက်ဤလက်ဖျားကျဲလက်ဖောင်းတွန်လက်ဖောင်းကျက်စသည်တို့မဟုတ်တော့လေတန်ရှင်တရက်သည်ဟုဆိုနိုင်နေအင်းကြီးလက်ဤဖျားမှမြင်ရသောလက်မောင်းသားသည်တင်းနေကလေးတေချာစွာကြည့်လျင်ရွှေရောင်မွှင်းရင်းကလေးများကိုမြင်ရလိမ့်မည်ထိုလက်မောင်းသားကိုလက်ညှိုးဖျားကလေးဖြင့်အသာကလေးတိုးကြည့်မည်ဆိုလျင်ဘာကျော်စားမလဲလူလေးလက်မောင်းအေးဒူးကျော်ပဲပေးပါတက္ကသိုလ်ကျောင်းသူများဆိုလျင်ဖြင့်သူစကားမှားကြောင်ဗစက်ကိုလက်ကင်ပေါ်ပြီးအုပ်၍ကိုကလေးကိုတသိခါစီလျက်အတံမထွက်အောင်ရီပေးလိမ့်မည်သူကလေးကဖြင့်ဒီလိုမဟုတ်ပါကိုအောင်ရဲ့စကားမှားကိုဘာမှမသိလိုက်သလိုအိမ်နေပြီမပြန်မိကဘူသီကျော်ယူခိုင်းလိုက်လို့ကိုအောင်သည်ချက်သွားသောကြောင့်ရေရွှေချောင်းကိုရောင်၍ခိုင်းလိုက်တယ်ပကံထဲကိုလောင်းထည့်မိပြူတယ်ပကံထဲမှာရနွေးပြည့်ရှိနေပြီဖြစ်သောကြောင့်အိုးကိုပြန်ချလိုက်တယ်စကားတွေကဘူသီကျော်တွေကိုတိတ်ပြတ်မရှိခိုင်းကြည့်တယ်နောက်ဆုံးတော့ဘာလို့ရမှန်းမသိဖြစ်နေသောလက်နှစ်ဖက်ကိုဖီကုတ်ထဲကိုထည့်ထားလိုက်တယ်ဒီနေရာမှာဟိုကောင်လေးဆိုရင်တော့ကောင်မလေးဘက်ကိုလှည့်၍ဟဲဟဲဆိုပြီးမျက်နှာချိုသွေးပေးလိမ့်မည်ပြီးတော့ညီမကဒီဝါကလာကိုတို့ကတက္ကသိုလ်ကျောင်းသားတွေပါအခုကွင်းဆင်းမှုလာကြတာအခုညီလိုရင်ပြောဖို့ဟုမိတ်ဆက်ကြပေးလိမ့်မည်တို့ရတွင်ကိုအောင်ကလူရိုးကြီးပါအင်းလေးထားလိုက်ပါတော့မင်းကလေးသည်သူ့လက်မောင်းကဘူမိပေတာတစ်စိတ်ကိုမြင်သွားလျင်တက္ကသိုလ်ကျောင်းသားမန်တီးသွားလိမ့်မည်ဟုတွေးမိတယ်ထို့ကြောင့်လက်မောင်းကတစ်စိတ်ကိုလက်ဖြစ်အုပ်ထားပြီးတယ်အော်အခုချိန်မှာဒီစိတ်ဟာကြွားလို့ကောင်းတဲ့ຢာတစ်ခုဆိုတာမသိလေသလားမောင်းကိုအောင်ကျော်တဲ့ကြီးကဒူးကျော်ပကံကိုသူချစ်ချပင်ရင်ကမေးလိုက်တယ်။မင်းကကြောင်းသားလား။ဟုတ်ဟုတ်ကဲ့ခင်ဗျ။ဒေါ်ကြီးကကိုအောင်လက်မောင်းကိုကြည့်တယ်။ကိုအောင်ဒီစိတ်ကိုအုပ်ထားသောလက်ကိုရောင်၍ဖယ်ပြလိုက်မိတယ်။မင်းတို့ကြောင်းသားရဲ့တော်တော်ဆိုးတာပဲခင်ဗျာ။ကြောင်းသားရဲ့တော်တော်ဆိုးတယ်။အဲကျွန်တော်တို့ကတနေ့ကမှရောက်တာပါ။စကန်းချင်းလဲလို့လေ။အေးလေမင်းတို့တော့မသိဘူး။ရင်ကြောင်းသားတွေကတော့ဆိုးတယ်။ကြောင်းသားတယောက်ကအကြော်ကြွေးစားပြီးတော့ပြေးမသွားဘူး။ဗျာဟုတ်လားဘာတူလဲ။နာမည်တော့မသိဘူးမင်းလို့အင်ဂျီမျိုးနဲ့ပဲဟာကျွန်တော်မဟုတ်ပါဘူးအေးပါလူကလေးကိုပြောတာမဟုတ်ပါဘူးဘလောက်ဘူးစားစားတာလဲတော်သုံးချက်ဘူးအဲ့သုံးချက်ကိုကျွန်တော်စိုက်ပြီးရမယ်မဟုတ်တာကွယ်နေပါစေစကားပြေပြောတာပါဟာဘယ်ဖြစ်မလဲကျွန်တော်တို့ကျွန်တော်တယောက်ကယူသွားတဲ့ကြွေးဆိုတော့ကျွန်တော်မှလည်းတာဝန်ရှိပါတယ်ယူထားလိုက်ပါတော်ရဲ့ဟိုကောင်ကမေ့ပြီးတော့ပြေးမသွားတာဖြစ်ပါလိမ့်မယ်ကိုအောင်ကငါးချက်တန်တရွက်ကိုထုတ်ပေးလိုက်တယ်မင်းကလေးကသူ့ကိုဖြတ်ခနဲကြည့်လိုက်ကြောင်းသိလိုက်ရတယ်မင်းကလေးကိုမကြည့်တော့လေမျက်လုံးလက်သွားသောရောင်ကိုတိလိုက်ရသောကြောင့်ဖြစ်တယ်။သူကကိုအောင်ကိုလေးစားသွားတာလား။ကျမသွားမယ်နော်ထိုတန်ဒီကိုအောင်ကိုလှိုက်ခနဲဖြစ်သွားစီပြန်ပြီ။ဘလူမန်းလည်းမသိကိုအောင်သူ့မျက်နှာကိုသိကြည့်ကျင်လာတယ်။အားတင်းလိုက်တယ်ယောက်ျားမျက်လုံးကိုတစ်ချက်လှမ်းရွေးကြည့်တယ်။မျက်လွှာကိုလင်းမြန်စွာပြန်ချတယ်။တစ်စက္ကန့်ဤသုံးပုံသုံးပုံသာကြာမီ။တို့ရတွင်မြင်လိုက်ရသောမျက်နှာကလေးဟာတသက်စာဆွဲမရွေသွားလိမ့်ပြီ။အလွန်လှပါသည်ဟုမပြောလိုပါတို့ရတွင်လှသည်ဟု၍တော့ပြောလိုသည်မင်းကလေးသည်ဘူသီကျော်ယူပြီးတော့ထွက်သွားတယ်ကိုအောင်သည်နောက်ကိုလှဲကြည့်မြင်ကြံပြီးမှကျော်သေးကြီးကိုရှက်တော့ကြောင်းမကြည့်ပြင်မင်းကတော့ကောင်းမွန်ရပါတယ်ဗျာဟုတ်ကဲ့ကျော်သေးကြီးဟာရှင်ရင်ပွင့်ပွင့်ပြောတတ်ပုံရတယ်ပြီးတော့သူများတွေအကြောင်းကိုလည်းပြောပြရင်ဝါသနာရှိပုံရတယ်ထို့ကြောင့်မင်းကိုအောင်သည်စစောကကောင်းမွန်လေးအကြောင်းကိုစတင်တီးခွင့်ရခဲ့သည်မဟုတ်လားကုဏထွက်သွားတဲ့ကောင်မလေးသိတယ်မဟုတ်လားအဲ့ဒီကျွန်တော်မသိဘူးခမ။အော်ထူလိုက်တဲ့ကောင်သိတယ်မဟုတ်လားဆိုတာစကားဖြစ်ပြောတာဟာတက္ကသိုလ်ကျောင်းသားမဟုတ်တဲ့အတိုင်းပဲအေးပါမင်းမသိပါဘူးအဲ့ဒါပြောမလို့အော်ဟုတ်ကဲ့အဲ့ဒီကောင်မလေးကဒီရွာကပေါ့အော်ဒါမှမဟုတ်ဒီမှာအမြင်နေတာမဟုတ်ဘူးကျောင်းပေးရမို့ခဏပြန်လာတာတောင်ကြီးကောလေးကများဖြစ်နေမလားဟုတွေးမိတယ်ဖြစ်တော့ဖြစ်နိုင်တယ်သူပုံကဒီရွာကတခြားမင်းကလေးတွေနဲ့မတူသူမိဘများကတော့ဆင်းရဲရှာပါတယ်အဲသူ့တော်ကတာစီမှာထကြောင်လဲလဲဆိုတော့သူ့ကိုတာစီခေါ်ပြီးတော့ကြောင်းထားပေးတာဩဒါကြောင့်သူကလေးရဲ့စကားသံကဗမာလိုပြပြတသထွက်တာကိုဒီရောက်ကလူမဟာဗမာဖြစ်လင့်ကစားစကားဝဲကြသည်ကြီးဖြစ်တယ်။ကောင်မလေးကတော်ပါတယ်အခု10တန်းအောင်ခဲ့ပြီတဲ့သူကဗမာလားမေးပြီးမှသူ့အသူရှက်သွားတယ်ကုမတွေ့တဲ့မိန်းကလေးတယောက်ကြောင့်ကိုဆက်စုမင်းမြတ်မှုမသိဟုသူထင်တယ်သူရတွင်အကျော်သေးကြီးကဘလို့မှမထင်ကြီးအေးကွယ်သူတို့ကဗမာပဲဒါပေမဲ့သူ့ဖေကတော့ပို့သွေးဆက်တယ်ဩဒါကြောင့်အသားဖြူရတာကိုမှန်အဖြစ်ဒီရက်တွင်ရှမ်းစစ်များပင်အသားဖြူသူမရှိ
အလုံးကျန်လို့ရသောကြောင့်နေလောင်ပြီးအသားညိုကြတယ်။သူကလေးကတော့သားစီမအေးနေရလို့အသားဖြူတာဖြစ်နိုင်တယ်။နာမည်ကိုမေးမြန်းဟုစိတ်ကူးမိတဲ့တို့ရတွင်သူစိတ်ဝင်စားနေတာတည်သွားမျိုးကိုရှက်သောကြောင့်မမေ့ပြေ။ဟော तू ကတကယ်ပဲစိတ်ဝင်စားနေပြီလား။စကမ်းကိုပြန်လာခဲ့တယ်။ချောင်းကူတရားလေးကိုဖြတ်ကူးသောအခါတွင်ချောင်းကလေးထဲမှပန်းကလေးတစ်ဝင်းမျောပါလာတယ်။စောစောကကောင်မလေးများကြကြံခဲ့တာလားမသိသူကိုယ်သူရှက်ပြီးပြုံးမိတယ်ပြန်လန်းတွင်ခြေလန်းမတွက်တော့ကြီးအတွေးလူတို့သူတို့ဟာခြေလန်းနှိမ့်တတ်ပါသည်မဟုတ်ပါလားနေအောင်ဟာပွင့်စားပြူပြီနှင်းပွင့်တို့သည်လည်းတနေရာမှာသွားပုံနေကြပြီချမ်းလဲတတလာပြီသူနှစ်ဖူးမှာချွေးဆိုးလာပြီအမှန်အဖြစ်မူသူနှလုံးသားသည်ချွေးဆိုးစာပြူလာလေပြီတကားဆောင်ရသောကိစ္စသည်အလွန်ပင်ပန်း၏တာမန်ချိန်များတွင်ချိန်သည်ကုံမမသည့်ကုံသွားတတ်တော်လေတစ်ခုခုကိုစောင့်နေရပြီဆိုသောအခါချိန်ဟာကုံငယ်လာတော်သည်တစ်ခုခုကိုအရေးကြီးပြောချင်နေပြီဆိုရင်ချိန်တို့ဟာစောင့်ရတာတာရှိဆုံးကိုအောင်သည်တကယ်ချင်းတွေပြန်လာကိုပင်ပန်းကြီးစွာစောင့်နေရတယ်စောင့်နေရသူတို့၏ထုံးစံတိုင်းစိတ်ကကနာမငြိမ်ချစ်သူလားကိုစောက်ဘူးသူတို့ထိုရတာကိုသိလိမ့်မည်ကိုအောင်ကတော့ချစ်သူမရှိခဲ့ဘူးသူဖြင့်သူပြောလင်းကြစကားကိုဘလို့ကြီးမှလည်းမသိဖြစ်နေရတယ်။ရေထားတော့လိုက်စာအုပ်တွေလှမ်းကြည့်လိုက်ဖိကုတ်ကိုချလိုက်ပြန်ဝတ်လိုက်လှဲအိတ်လိုက်ပြန်ထားလိုက်လမ်းလျှောက်လိုက်ထိုင်လိုက်နောက်ဆုံးအောက်နေနိုင်မဲပြောပြစင်လုံးအကြီးသူဖြင့်ထမင်းချက်ကြီးကိုပင်ပြောပြတော်မူဟုထွက်လာခဲ့တယ်။တက္ကသိုလ်ရောက်ခစားကတောင်းသားတက်ကလေးတို့ဟာမိမိတို့ဘာသာရဲ့တစိမ့်ပါသောစွတ်ကျင်အင်ကြီးကိုဝေရွေရက်ထဲမှာလမ်းသလားပြခြင်းတဲ့ပုံစံမျိုးထမင်းချက်ကြီးဟာညနေစာအတွက်အလုပ်များစားပြုနေပြီ။ဦးလေးရေးလကွာပြောမယ်ပြုပြီးမှသူ့ကိုပြောပြလို့အဓိပ္ပာယ်မရှိမှန်းသိပြီးရှက်သွားတယ်။ဘာလဲကွာဘာမှမဟုတ်ပါဘူးဗျာကျွန်တော်နောက်ထပ်ကောင်ရေထားတော့လိုက်စာအုပ်တွေလှမ်းကြည့်လိုက်ဖိကုတ်ကိုချလိုက်ပြန်ဝတ်လိုက်လှဲအေးလိုက်ပြန်ထားလိုက်လမ်းလျှောက်လိုက်ထိုင်လိုက်နေရထိုင်ရတာတော်တော်ခက်တယ်တမျိုးကြီးပဲဘလို့ကြီးမှလည်းမသိပါဘူးဗျာမိခင်နဲ့အိပ်ပျော်သွားတယ်အိမ်မမမီလုံးနေတော့မှစူညံသံများကြောင့်လန့်နိုးလာတယ်။ဟောသူတို့ပြန်လာကြပြီ။ခလန်းလန်းကပင်သူတို့သချင်းသံကိုကြားနေရပါတယ်မဟုတ်လား။အိုးဆရာသင်ရဲ့ကံပြောက်တယ်လေ။နေရာတကာကအများကြီးနာပါလေ။အိုးဆရာသင်ရဲ့ညတာပါအောင်ကွယ်။ဒီကြောင်တုံးကြီးတွေလေးလာပါပြီကွယ်။ကိုအောင်ကတဲပြင်ကိုပြေးထွက်လာခဲ့တယ်။သူချစ်တဲ့ငယ်ချင်းများဟာချွေးသံတွေနဲ့ရှောက်လာနေကြတယ်။မင်းတို့စောင့်နေတာကွ။ဘာလို့ဖို့လဲ။နေမင်းနေပြီမလို့လားကျေးဇူးပဲမဟုတ်ဘူးပြောစရာရှိလို့ဒါဆိုနောက်မှပြောရော့ဒီကြောဘေးယူသွားမြမြလင်ကသူ့ကြောဘေးကိုထိုးပေးလိုက်တယ်ဂျန်နဲ့ကောင်တွေကပါအားကြမခံဝိုင်းပြေးကြတယ်ကိုဟာသူပြောချင်တဲ့စကားကိုမပြောရသေးပဲကြောဘေးတွေကိုသေရင်လိုက်ခဲ့ရတယ်ဟိုရောက်တော့လေထမင်းစားလာပြီးဆိုပြီးထွက်သွားကြလေတော့ကြောင့်မပြောလိုက်ရကိုအောင်ကဆွဆွခုံရည်သာနေလိုက်ခြင်းနဲ့ထမင်းစားပြီးတော့ရေမိုးချိုးမယ်ဆိုပြီးတော့ထွက်သွားကြပြန်တယ်ကောင်ဟာပြောပြခြင်းလုံးသောကြောင့်ရေချိုးရာကိုလိုက်သွားတယ်။ဟေ့ကောင်နေဘာလဲဟ။ငါဒီနေ့မနက်ကကြော်သွားစားတယ်။တယောက်တည်းသွားစားတယ်ဗောလေ။နေပါဦးကွာအဲ့ဒါရင်းမကြည့်ပါဘူး။ငါပြောမှာကသူစကားကိုမဆက်ပဲရလိုက်တယ်။ပြောရမှာတော့ခက်ချက်ချက်ပဲ။တတ်နိုင်ပါဘူးလေ။တကယ်ချင်းတွေကိုပြောပြမှအသိတော်မည်။ငါကောင်မလေးတယောက်ကိုတွေ့တယ်။အဲ့ဒါဘာဖြစ်လဲ။အဲ။ကိုအောင်ဘာဆက်ပြောမှမသိတော့။ဟုတ်တော့ဟုတ်သားပါ။တွေ့တော့ဘာဖြစ်သလဲ။မဟုတ်ဘူးကွာတော်တော်လှတယ်ဟာဘိုးသူတော်ပါဇက်ကလမ်းသေးစကားတွေထွက်တယ်တကယ်ပြောတာပါကွာမတော်ဘူးတော့ဘီယာကိုအရက်ထင်လို့ဆိုတော့ဒီကောင်တော်သူမကြီးကိုတွေ့ပြီးလှတယ်လို့လာပြောတာဖြစ်ရမယ်ကွာမပြောပြတော့ဘူးကွာအေးကွာကျေးဇူးတင်တယ်မပြောနဲ့တော့မပြောတော့ဘူးဆိုတော့လည်းပြောကျင်နေပြန်နေဒီကောင်တွေအားလုံးရှိမှပြောရင်တော့အခုလိုပဲအဟားခံရလိမ့်မည်တယောက်ကိုကြိတ်ပြီးပြောပြမှာပဲဘယ်သူကိုပြောရပါဟုတ်ပြီမြမြလွင်ကိုပြောပြရမည်ဒီကောင်ကနည်းနည်းစိတ်ကောင်းရှိပုံရတယ်စကောင်းပြောင်းသောအခါမြမြလင်ကိုလက်ကုပ်၍ခေါ်လိုက်လေမြမြဘာလဲကွငါမနေ့ကကြော်သွားစားတယ်လာပြန်မလားကြော်စားတာမဟုတ်ဘူးငါတကယ်ကောင်းမပြောမလို့ပြောကွာမင်းဒါသာကြီးကိုစားတွေ့တော့ဘလို့နေတယ်လဲချိပချင်းလို့တေးပေါချင်းလို့ဖြစ်သွားတာပဲဟဲ့ကောင်မနောက်ပါနဲ့ကွာငါတကယ်ဒီမင်းနေတာပါမင်းကလေအရေးကြီးဆိုပြီးခေါ်လာပြီးတော့ဘာရှောင်းမင်းနေတာလဲကိစ္စရှိလို့ဘောကွာဒီမှာမင်းဒါသာကြီးကိုစားတွေ့တော့ရင်းနေမခုန်ဘူးလားအေးခုန်တယ်လက်ခဏလက်ခဏကုန်ဖြစ်ဘူးလားဖြစ်တယ်ခြေပြားလက်ပြားတွေကိုအေးမူလားအေးတယ်ကွာအေးတယ်အဲ့ဒါဘာဖြစ်လို့လဲဘာမှဖြစ်ပါဘူးအဲ့ဒါသိချင်လို့ငကြောင်နေပါဦးနားထောင်ပါဦးငါကော်မန်ဒါတယောက်ကိုတွေ့ရတယ်တော်သူမကြီးလား
ဟာမဟုတ်ဘူးတကယ်လားကိုအောင်ကသူတွေ့ခဲ့သမျှကိုပြောပြတယ်အဲ့ဒါကွာသူ့ကိုလည်းတွေ့ရောငါ့ရဲ့နေမှာတမျိုးကြီးပဲဘလို့ကြီးများလည်းမသိပါဘူးကွာထုံးမင်းကျော်တို့ကျွဲတဲ့ဆုံမှာတွေ့ရတာကြီးလားမှမသိတာဟေ့ကောင်မင်းမယမ်းလာကြီးလားကိုအောင်ကဒေါသတန်ဖြေပြောလိုက်တယ်မြင်းမြင်းလွင်အံ့ဩသွားတယ်ဒီကောင်မလွယ်ဘူးထင်တယ်တကယ်များလားမသိဘူးသူရရင်ဒီကောင်ဒီလောက်တော့အဖြစ်ရှိမည်မထင်ကိုအောင်ဒီသူဒေါသထွက်မိသည့်အတွက်သူ့ကိုယ်သူအံ့ဩနေတယ်ဟိုဘလို့ကြီးများလည်းမသိပါဘူးဗျာညာအမောင်စားပြုတ်ချိန်တွင်ရင်းမပင်မှာလူစုံရောက်လာတယ်ထိုသူနှင့်စားများပါလာတယ်သူတို့ဟာသူတို့အိမ်များစီမှာစားထဲလို့လင်းရင်းမပင်ရှိချော်လေထမင်းဆိုင်တို့ပို့ထားပါဟုမှားကြကြတယ်။ထို့ကြောင့်ရင်းမပင်မှာလာသောလူကြုံဟာထမင်းဆိုင်မှာရောက်နေသောစားများကိုစု၍ယူလာခြင်းဖြစ်လေတယ်။မိဘစီကစားတင်ငယ်ချင်းစီကစားရီစားမကလေးစီကစားတို့ကိုရရှိကြသူတို့မှပျော်ရွှင်မဆုံးအခုချိန်မှာကွင်းနယ်မြေကြီးအပကပါတို့မှဆက်သွယ်သည့်ဒီစားကလေးများသာရှိပါသည်မဟုတ်လားလူဆက်ရဘလို့မှမသိရန်ကုန်မှာတုန်းကမိဘစကားနားမထောင်သူတွေအိမ်ကိုမကက်ဘဲရှောက်လေနေတဲ့သူတွေမှာအခုဒါနေကောင်းရဲ့လားဆိုတော့စာကလေးကြောင့်ဒီပီတိတို့ကိုဝေဖျားစေလေတယ်ရည်သားမကလေးတွေစီကစာဆိုလင်ကပြောဖို့ပဲမလို့စာကလေးတွေတကိုင်းကိုင်းဟိုပြေးဒီပြေးဖြစ်နေကြလေတယ်ကိုစာပေါင်မလာသူတွေကတော့မျက်နှာငယ်လေးတွေနဲ့သူများပြောတာကိုပဲဘေးကကြည့်၍ရောရအောင်ပြောနေရတယ်စနီယာချင်းမန်စီကစာအုပ်ကန်၍ခန်းထဲမှာရှောက်ခုံနေတယ်။ငါကွာငါကွာမျိုးမြင့်လွင်မင်းစီကိုတရာစာရေးသလား။ငါစီကိုချင်းမန်ကစာရေးတယ်ကွာဒီမှာတွေ့လား။ဟာတရာငါ့ကိုစိတ်ချလို့ဘာစားမှမရတာ။ချင်းမန်ကမင်းကိုစိတ်မချလို့ကျင်းပေါင်းလိုက်တဲ့စာရေးလိုက်တာမဟုတ်လား။ထွတ်ဘာမှမဆိုင်ဘူး။ငါ့ကိုဘလောက်လွမ်းနေဆိုတဲ့အကြောင်းရေးထားတာ။မယုံကြည့်မယ်။ဘယ်ပြလို့ဖြစ်မလဲ။ဒါဆိုမင်းပြောတာမယုံဘူး။မင်းကိုကျိန်းတာပါလို့ပြရဲတာဖြစ်မယ်။ဘာဘာဘူးကဒီမှာကြည့်စန်နီယာစာအုပ်ပြတယ်ပထမဆုံးစာရွက်ကိုသာပြတော့လေညွတ်ညွတ်လင်ကနောက်ဆုံးစာရွက်ကိုလူယူယူကြည့်လိုက်တယ်စာကြီးအောက်ဆုံးစာကြောင်းမှာဒါပဲနော်ဟိုမှာရှုပ်ရက်သတင်းကြရင်ပြန်လာရင်တော့လားဘိုက်ပေါအောင်ကိုဆွဲလင်လိုက်မယ်ညွတ်ညွတ်လင်ကကြေလောင်စာဖတ်ပြပြီးဟားလိုက်လေတယ်ဟာဟာမကြိမ်ပါဘူးတဲ့ဟာမကြိမ်ပါဘူးတဲ့ဟာဘာဖြစ်တာလဲဟာဘာမှဖြစ်တာမဟုတ်မီးလောင်တာမြေတောင်းကသူရထားသောစာကိုပြီးတဲ့အောင်ဖတ်ပြီးထားလာတယ်။စန်နီယာမင်းဘွားကစိုးလာကြည်လား။ချင်းမင်းမန်ကဒီထီအောင်လိုက်ပြီးချိန်မောင်းနေတော့မယ်လားဟ။တော်သေးတာပေါ့ကွာ။ချင်းမင်းမန်ကသူ့လက်ကိုဖျက်ပါဆယ်တုံးနဲ့ထဲပို့လိုက်ပြီးမင်းအထုပ်ကိုဖွင့်ကြည့်မှပေါ့ကိုထားမိတာကံကောင်းတယ်။ငါ့ကိုဆိုရင်အေးကစိုက်လိုက်တာနည်းနည်းချင်းနဲ့စကားလုံးလေးတောင်မပါဘူး။သူဘလောက်ချက်ကြောင်အဟိမြေတောင်းကပြောပြီးတော့လှည့်ထွက်သွားတယ်။ဒီလိုပဲရမလဲကွာ။မင်းစာပြမပြဘူးကမြေတောင်းစာကိုလိုက်လူကြတယ်မြေတောင်းကထွက်ပြေးတယ်သူကိုလိုက်ဖမ်းကြတယ်မြေတောင်းကယုံတယ်စာကိုလက်တွင်ဆုပ်၍ကိုနောက်မှာအတင်းဝတ်တယ်တယောက်နဲ့အများမို့မြေတောင်းမတက်နိုင်သူလက်ကိုအတင်းဖြည့်၍စာကိုလူယူသွားကြတယ်ဆလိုင်းသည်စာကိုဖွင့်၍ကျေလောင်စွာဖတ်ပြတယ်ဒါမောင်မြေတောင်းဖေဖေနဲ့မေမေစာရေးလိုက်သည်ဟာဟာငဘိုးရီငဘိုးရီငါဖိတ်တာခံလိုက်ရပြီဟေးမြေတောင်းကသူရဲ့လက်ကွက်တွေဝင်သွားသောကြောင့်အလွန်ဝမ်းသာ၍နေလေတော့တယ်။ကိုအောင်သည်ငြိမ်လွန်လာတယ်။တင်ငယ်ချင်းတွေကကိုအောင်သူမိဘစီကစာမလာသောကြောင့်ဆွေးနေသည်ဟုသာထင်နေ။ခါတိုင်းလဲသူသည်ဒီလိုပဲတစ်ခါတကာငေးငံ့နေတတ်သည်မဟုတ်လား။ကိုအောင်သည်ဖေဖေကိုလည်းချစ်ပါသည်။မမေကိုလည်းချစ်ပါသည်တို့ရတွင်အခုချိန်မှာဖေဖေနဲ့မမေတို့ကိုသူမလွမ်းမိချေ။ဒါဖြင့်ရန်ကုန်မှာကြံခဲ့တဲ့တင်ငယ်ချင်းတွေလေကားတို့ကင်းကောင်တို့ကိုလွမ်းလာလားဆိုတော့လေမဟုတ်ပြန်ပါလွမ်းတော့လွမ်းတာပဲဘာကိုလွမ်းမှမသိသူမျက်စိတွေတွင်မျက်နှာလေးတစ်ခုဖြက်ခနဲပေါ်လာတယ်အိုးမနှတုံးစီကမျက်နှာကလေးမဟုတ်လားတောင်ပေါ်မှာပဝါပြောက်ကောက်ရရင်နဲ့ပေးကြပါကောက်ရရင်နဲ့ပေးကြပါတောင်ပေါ်မှာပွင့်တဲ့ပန်းဘာပန်းရင်လို့ခေါ်ပါလဲဘာပန်းရင်လို့ခေါ်ပါလဲဗျရွှေပန်းရင်လို့ခေါ်ပါလဲငွေပန်းရင်လို့ခေါ်ပါလဲဗျIndividual traffic ကိုကိုယ်စုနဲ့ကိုထွက်ကြရပြီဆိုရင်ဒီလိုပဲပေါက်တဲ့ကရအော်ဟေးတကြတယ်။ဆယောက်တစ်ဖွဲ့လောက်ခွဲ၍ထွက်ရခြင်းဖြစ်တယ်။ကိုယ်စုတွေကပင်ခေါင်းဆောင်၍ဘုကင်မင်းရွေးပြီးတွက်ကြရခြင်းဖြစ်တယ်။ထိုကားမျိုးတွင်ဆရာလိုက်ပါလာခြင်းမရှိချေ။ဆရာမပါလို့ဆိုပြီးခိုးကဲမနေရကြ။သတ်မှတ်ထားသောနေမျိုးကိုပြည်စုံမလိလပဲမနေရကြ။သူတို့လွတ်ထားသမျှဘုကင်စာအုပ်တွင်လိုက်မှတ်ထားရတယ်။ပြီးတော့
ဖေးရဖို့ကွင်းစင်းစီကံသာရေးကြရတယ်။အဲ့ဒီတည်းမှာပြည်စုံလေးမလွဲနောက်ပြီးဆရာသည်ဒီနေမျိုးတွေကိုနှောကြည့်နေပြီ။ခိုင်းတဲ့နေရာကိုသူတို့ရောက်အောင်သွားရလားမသွားဘူးလား။သူတို့လောက်တာကင်နာပြည်စုံရလားခိုကက်နေခဲ့သလားဆိုသည်ကိုဆရာသည်မလိုက်ဖဲသိနေရသည်။ဘုကင်စာအုပ်ကိုယူကြည့်လိုက်အောင်ဖြင့်အလိန်တွေအကုန်ပေါ်တာပဲ။ကျတိုင်းတော်ဖွဲ့ကောင်းဆောင်မှာမြုံမြင့်လွင်ဖြစ်တယ်။သူသည်မနစ်ကလည်းတနစ်ကြဘူးလေ။ခေါင်းဆောင်နိုင်သောရည်ချင်းလည်းရှိတယ်။ရှိဆောင်နွားလောက်တပါပေါ့တို့ရတွင်အလုံးနဲ့ပတ်သက်သောကိစ္စမှလွယ်၍သူ့ကိုဘသူကားမှမလေးစားကြကြီးသူဟာအလုံးလုံးနေရင်ငါနဲ့တရာကြီးနဲ့တစ်ခါတုန်းကပေါ့ကွာဆိုပြီးသူ့ကြီးသားအကြောင်းတွေကိုခဏခဏပြောတတ်သောကြောင့်ဖြစ်လေတယ်ဟိကောင်လေးကြာဘုံကြာဘုံမမြင့်လင်ကသမင်းစားကြမယ်ဟုတရုတ်လိုပြောလိုက်တယ်ဝိုင်းတော်ကမမြင့်လင်ကိုဟောက်လိုက်တယ်ဟိကောင်တော်ထဲမှာနှက်ကြိုက်သလားမသိဘာမသိနေတရုတ်လူတွေဘာလို့ပြောရဘူးကွာနေတွေဘာတွေလုံမနေနဲ့ငါမယုံဘူးတကယ်ပြောတာမင်းကငါကြားဘူးတာတခုပြောရမယ်ငါတို့ရွာမှာဖြစ်ခဲ့တာဝိုင်းတော်ကဖြစ်ပျက်တခုကိုပြောပြတယ်ငါတို့ရွာနာမှာတော်တခုရှိရဲ့အဲ့ဒီတော်ကနှက်ကသိကျန်းတာကလားလို့ပြောရင်မကြိုက်ဘူးကြားနဲ့တိုက်တက်တယ်အင်းလေးလို့ပြောရင်ရောငြိမ်းနားအောင်စမှာကွာအဲ့ဒါတခါကသားဖားနေတော့အဲ့ဒီတော်မှထင်းခွေသွားကြရောတဲ့ငွန်းတက်ကျင်တော့ကြတော့သားကထမင်းဆလာတာနဲ့အဖေကိုအဖေခန္ဓာခါလီယာလို့ပြောတယ်တဲ့အဲ့ဒီတော့အဖေကဒီတော်သောနှက်ကကလောက်လိုပြောတော့မကြိုက်ဘူးဆိုတာနေမသိဘူးလားတော့ကြချားထွက်ဆွဲလို့မလကားကြောင်းနေမယ်လို့ပြောလိုက်တယ်အဲ့ဒီမှာတင်းချားထွက်လာပြီးသားဖားနှစ်ယောက်စလုံးကိုကိုက်သက်သွားရောတဲ့ဟာရည်ရတာပဲအဲ့ဖြစ်ဖြစ်တကယ်ဖြစ်တာလို့ထင်လားငါလူစရင်ပြောတာလို့ထင်လားငါတော့မင်းလူကြံတာလို့ထင်တာပဲအေးမှန်တယ်သမင်းစားတော့ကြပြီးတော့ခဏတစ်ပြုတ်နားကြတယ်သပင်ရိပ်မှာလှဲ့ပြီးနားနေတာစင်ရှိလိုက်လာတယ်မျက်စီကိုခဏလေးမိလိုက်ပြီးဆိုရင်အเจ้าရမျိုးမျိုးတို့ဟာသူတို့တွေ့တယ်ကိုရောက်လာကြတယ်။ချစ်ဖွဲကောင်းသောမျက်နှာကလေးများသည်သူတို့မြင်လွားပေါ်ကိုဖြတ်ခနဲဖြတ်ခနဲရောက်ရှိ၍လာကြတယ်။ပင်မမှုများကိုခဏမိလိုက်ကြတဲ့စိန်ကလေးပင်ဖြစ်တယ်။အိပ်ပြောသွားဖို့အိမ်မထဲသွားလဲဖို့တော့ချိန်မရကြီးလှုပ်ရှိသေးတယ်။ဂိုင်းပေါင်းသင်းတို့ရေစိန်ရှိကရဆက်လက်လို့လှုပ်လိုက်ကြအောင်ဆိုမျိုးမျိုးလွင်ကတက်လှမ်းလိုက်တယ်အားလုံးမထားချင်းထားချင်းထားလိုက်ကြရတယ်။ပြင်းချောင်းနေမြေသည်ကျဲရဆုံနေမြေထက်ပိုကြီးမြင့်နေတောင်ကုန်းတွေလည်းပိုများတယ်ဒေါ်လည်းပိုနက်တယ်ထိုးချောင်းပို၍ပင်မနဲ့ဒီတောင်ကုန်းကိုတက်ရမယ်ဒီထိတ်နာမှာဖော်တခုရှိရလို့ပြောတယ်မြုံမြင့်လင်ကတောင်ပေါ်ကိုဥဆောင်၍တက်သွားတယ်သူတို့ဟာတောင်ထိပ်ကပြည့်ရတခုကိုကွန်ပတ်သုံး၍တိုင်းလာကြတယ်သူတို့သုံးသောကွန်ပတ်စီအရက်မျက်နှာကိုသမကရွှေဆောင်သောဒီဂရီကိုပါတိုင်း၍ရတယ်ရေပင်ကြီးဘေးတိုင်းဆောင်းခြင်းသည်စတိတ်ထောက်ဆောင်းခြင်းသည်ဒီသောလာပြတခုအကြောင်းတခုသည်ဘေးတဲ့အဖြစ်ဘယ်နှစ်ဒီဂရီဆောင်း၍ဘယ်ရက်ကိုဥတည်နေသလဲထိုကြောင့်ဒီဘာမျိုးစားလဲတက်နုလားတက်ရင်လားကြောက်တော့နမူလာတို့ကိုထူခွဲကြည့်၍လဲခွဲကြရတယ်ကွန်ဘတ်စကူညီဖြစ်လဲတိုင်းတာရတယ်ထိုနေ့ကအလုံးတော်တော်ပြီးခဲ့တယ်တော်တော်လဲပင်မန်းခဲ့ကြတယ်ဒီလောက်ပင်မန်းလာတာတော့စကန်းပြန်ရောက်ပြီးတော့ဘောလုံးကန်ကြသေးတယ်တက်လဲတက်နိုင်တဲ့ကောင်တွေထုံစံတိုင်းပဲရည်စားရှိတဲ့နဲ့ရည်စားမရှိတဲ့ကဲကြီးသားမရှိငုံတိတိကောင်တွေဟိုဘက်သွားမြေတောင်ကအော်တယ်ကိုအောင်ကအလဲကောင်မှထုံမေပေရက်နေတယ်ဟဲ့ကောင်မြောင်သိန်းခွဲကိုအောင်ဟိုဘက်သွားလေကွာကြီးသားမဲ့သိန်းကိုငါမကစားချင်ဘူးဘာဖြစ်လို့လဲကွာဘာမှမဖြစ်ဘူးငါတန်လူကြီးလုံမယ်မြင်းမြင်းလင်းသည်ကိုအောင်ကိုတစ်ချက်လှမ်းကြည့်လိုက်တယ်ဒီနေ့စောစောပြင်ရောက်တယ်စကန်းကိုရောက်ချင်းပင်အပူရှက်မှကိုပင်ဂယူးမဆိုင်နိုင်ပဲရေမြန်ထိုးတယ်ထမင်းသုတ်သုတ်စားတယ်ဘယ်သူမှမခေါ်ပဲတယောက်တည်းထွက်လာခဲ့တယ်ကိုအောင်ပေါ့သူဟာမြေသားချောင်းလေးနာကအကျော်ဆိုင်ကိုဘာကြောင့်ထွက်လာခဲ့သည်ကိုအမှန်တိုင်းသိကျင်နေပြီ။သူရတွင်အကျော်စားခြင်းလိုလာတာဟုသူ့ကိုယ်သူလိန်ညာလိုက်တယ်။ကိုကိုတော်ပြန်ပြီးရှက်နေတဲ့အကောင်မှာပဲလား။ဘူမိပိဒသမားပြပြမြေကြီးကိုသာငုတ်ကြည့်၍ရှောက်လာမိသောကြောင့်တရားလေးပေါ်ကိုတမိမှပင်တစ်ဖက်ကလူကိုမြင်မိတယ်။တရားကြီးဟိုဘက်ထိပ်မှသူပါ။သူကလည်းတရားပေါ်တက်စားပြနေပြီ။တရားကလေးဟာလူနေရောက်ရှောင်းသာရန်ဖြစ်နေ။ကိုအောင်ရင်ခုန်လာတယ်။လမ်းလျှောက်လိုက်ရင်ဒူးတွေတုံပြီးရေထဲပြုတ်ကျသွားပြီးစိုးစိုးကြောင်လာမသိ။ပေ၍ရက်နေမိတယ်။သူကလေးသည်သရားပေါ်မှာကိုမော့ကိုပြန်ဆင်း၍ကိုအောင်ကိုလမ်းဖယ်ပေးလိုက်ပါတယ်။ကိုအောင်အာနာသွားတယ်။သူကယောက်ျားဖြစ်ပါလေရဲ့မဟုတ်လား။ခမရင်သွားပါ။ကိုအောင်ကသရားပေါ်မှာနောက်ပြန်ဆုပ်၍လမ်းဖယ်ပေးလိုက်တယ်။သူကလေးဟာသရားကိုဖြတ်ကျော်၍ကိုအောင်ဘီမှာရူးရူးကလေးထွက်သွားတယ်။ကိုအောင်ကိုလေရက်မိသွားတယ်။လှိုက်ခနေဖြစ်သွားတယ်နှလုံးလေးရိုက်သည်ဆိုသည်မှာဒီလိုပါလားမသိ
ထိုချိန်မှာပင်ကျော်သေးကြီးလှမ်းအောင်လက်တံကိုကြားရတယ်မစိန်တင်ရေမြန်မြန်ပြန်လာခဲ့နော်ဟောသူကလေးနာမည်ကိုသိလိုက်ရပြီမစိန်တင်တဲ့မြန်မြန်ပြန်လာခဲ့နော်တဲ့ဒါဆိုရင်သူပြန်လာဦးမှာပဲကိုအောင်ဟာကြော်စားရင်ရင်းနှီးချမ်းတောက်ရင်စကားပြောရင်ချိန်ဆွဲနေမိတယ်ကျော်သေးကြီးဒေါ်သန်းနဲ့သူဟာလေပြေးဖြောင်းနေကြပြီအမေမလည်းမစိန်တင်ကိုညညဒီမှာခေါ်သေးရတယ်အမေယောက်ျားကမီးသွေးဖုတ်သွားနေလို့သူတို့ဖေနဲ့ငါနဲ့ကမောင်နှမတော်တယ်တူမဘော့ကွယ်ဟုတ်ကဲ့ခမဒေါ်သန်းကအကုန်ဖွံ့ဖြိုးလို့တော်သူသိရတယ်သူစွမ်းစားနေသူသာလျင်ဘာမှသိရမည်မဟုတ်ကုတော်တော်လေးသိလိုက်ရတယ်သူကလေးကဒီမှာအိတ်တာတဲ့ညနေဆိုရင်သူဒီမှာမြဲရှိနေမှာပေါ့မစိန်တင်ပြန်လာတယ်ဆလက်ရွက်တွေကိုဘန်းထဲကိုထည့်လိုက်သည်နဲ့တပြိုင်နက်ကိုယ်အမျိုးလုံးများသည်လည်းရေပြင်းကြီးမြင်းမှသွေးဖယ်၍အောက်ကိုဖြုတ်ကနေကြာသွားတယ်ခိုးရကြည့်ရဲခြေောက်ကိုမိန်းကလေးတွေကိုဒူးထက်မကြည့်ကောင်းဘူးလို့ဘသူကများတင်ထားတယ်လေမောင်ကိုအောင်ကဲမစိမ့်နေသူကចောင်းသားတဲ့အဲမင်းနဲ့မယ်ကဘသူကွက်ဟိုတင်ကိုအောင်ပါခမစကားထစ်သွားတော့ကြောင့်ကိုအောင်ဖြစ်သွားတယ်ကိုအောင်ဟုတ်လားမဟုတ်ပါဘူးခမကိုအောင်ပါအေးကိုအောင်နဲ့ဟုတ်ကဲ့ရှင့်တခြားကောင်းနေဆိုရင်တွေ့ရတာဝမ်းသာပါတယ်ရန်ကုန်ရောက်ရင်လည်းဝင်ပါတော့ဘာညာကွိကလုတ်ပေးလိမ့်မည်ကျွန်တော်ပြန်တော့မယ်ခမပစံပေးတယ်ဖြက်ခနဲ့ခိုးကြည့်တယ်တစ်စက္ကန့်ဤသုံးမပုံကြာတွင်မျက်လွှာကိုပြန်ချတယ်တချို့လည်းလှက်ထွက်လာခဲ့တယ်ဒီလောက်ဆင်းကိုပဲသူ့ကိုယ်သူတော်တော်ဟုတ်လာပြီးထင်နေမိတယ်စကံကိုမပြေးုံတမဲပြန်လာခဲ့တယ်သူတို့တဲကိုလှမ်းမြင်နေရသောကားတွင်သူပြေးလာတယ်မျိုးမြင့်လည်းမရှိသေးလက်ဖေးတတော်သည်ဟုဆိုတယ်လက်ဖေးဆိုင်ကိုလိုက်ရပြန်တယ်ဒီရမကလပိဆိုင်ရှိတယ်တခွက်တစ်ချက်ခွဲမစိုးပါမြမြလွင်ဟာလပိဆိုင်မှာအကြထိုင်နေသူကိုတွေ့ရတယ်ဟေးကောင်ဟေးကောင်သူကမော်တော်ကားဝင်ထိုင်လိုက်တယ်ဘာဖြစ်လာလဲဟာကြားလိုက်ဆွဲလို့လားမဟုတ်ပါဘူးကွာငါနာမည်သိခဲ့ရပြီပြီးတော့ဟာဘာကြီးလာပြောနာဘာနာမည်သိတာဟိုငါပြောတဲ့ကောင်မလေးလေကွာဟမ်နာမည်သိရတယ်များဖီမစင်ပဲ great fire ရဲ့မျက်နှာမျိုးနဲ့မြမြလွင်ဟာစိတ်ဝင်စားဟန်ဆောင်းလိုက်တယ်ကိုအောင်မျက်နှာလေးငယ်သွားတယ်။တောင်းမယ်ကွာ။မုံမြင့်လွင်ကထားလိုက်တယ်။ဟေ့ကောင်နေပါအောင်ကွာ။မင်းကလက်ဖေးုံတိုက်နိုင်ဘူး။ထိုင်ပါအောင်ကွာ။မင်းအတွက်ပါငါရှင်းလိုက်ပါမယ်။မုံမြင့်လွင်ကပြန်နိုင်တယ်။ကဲပြောပါအောင်။သူ့နာမည်ကမစိန်တင်နေကွာ။ဘာ?မစိန်ခင်ဟုတ်လား။ဥကျန်နေရောမတွေ့ရဘူးလား။ဟာမစိန်တင်ပါကွာ။ဟာတောင်းနာမည်ကြီးမစိန်တင်နေတယ်။ကိုအောင်နည်းနည်းအောက်သွားတယ်။မုံမြင့်လွင်ကဆက်ပြောပြန်တယ်။ဒါသာဆိုရင်ကြည့်ဘလောက်မိတဲ့နာမည်လဲဘမမိလို့လဲဒါရာဆိုတာကလားလို့အဖိုးလို့ပြောတာဘယ်ကလာဒါရာဆိုတာပါဠိလိုပေးလူချင်းလို့အဓိပ္ပာယ်ရတယ်တကယ်မုံမြတ်တဲ့နာမည်ကွဒါပေမဲ့ဒါရာဆိုတဲ့နာမည်ဖြစ်လာပုံကဒီလိုကွငါသူ့ကိုဒါလင်ဒါလင်လို့ခေါ်နေရင်ကနေနောက်တော့ချစ်စနုံးနဲ့ဒါရာဖြစ်သွားတာကွမြမြင့်လင်ကထုံးစံတိုင်းဒါရာထိကဖွင့်နေပြန်တယ်ကိုအောင်စိတ်မရှိတော့စင်နာနောက်နေရင်ဒါရာကြီးနဲ့ငါနဲ့ကွတခါတုန်းကဆိုတာလာတော့မြည်ကဲဒါထားစမ်းပါဦး။ तू ကအကျော်သေးကြီးရဲ့တူမကွာ။ညဆိုရင်အဲ့ဒီမှာလာရည်တယ်တဲ့။ဟမ်။မင်းကခမဗမာအိတ်တယ်လို့သွားမိတာလား။ဟာမဟုတ်ပါဘူးကွာ။အတော်ကြီးကပြောပြလို့တည်တာ။ပြီးတော့ငါနဲ့သူနဲ့ကိုမိတ်ဆက်ပေးသေးတယ်။ဟာတဲ့ဆောပါလား။အဲ့ဆက်ပြောပါအောင်။မင်းတို့ဘာပြောကြသေးလဲ။ဘာမှမပြောဘူး။ငါလည်းရှက်တာနဲ့ထားပြန်လာခဲ့။သေလိုက်ပါတော့ဟာ။အဲ့ဒါငါဘာဆက်လို့ရမလဲ။ဘာမှမလုပ်နဲ့။မင်းနဲ့မှငါ့ကိုပေးလိုက်။အေးလေမင်းစိတ်ကဘလို့ရှိမှမသိရငါဘလို့လုပ်ပြောမလဲ။ဒီလိုကွာငါကွာဘယ်လိုလဲမသိဘူးရှင်းပါကွာမဟုတ်ဘူးကွာဒီလိုငါသူ့ကိုမကြည့်ရဘူးဒါမှမဟုတ်သိကြည့်နေတာပဲပြီးတော့သူ့ရှေ့ရောက်ရင်ငါဘယ်လိုဖြစ်မှလည်းမသိဘူးရင်းနေသက်ခုန်တာပဲတမျိုးကြီးပဲကွာအဲ့ဒါငါသူ့ကိုချစ်နေတာလားကွာဟေးအေးကွာဖြစ်နိုင်တယ်ငါဒီလိုပဲတင်တာပဲအဲ့ဒါငါဘာဆက်လုပ်ရမလဲသူနဲ့ရင်းနေရောက်ရင်ကြိုးစားဘယ်လိုကြိုးစားရမှာလဲနေဦးငါမေးပေးမယ်သူ့တော်ဖွားကြီးရဲ့ချင်းနေကောတော့ကောင်းနေကွာပြီးတော့ရှင်ရှင်ပွင့်ကြီးငါ့ကိုလည်းကြည်တယ်ကိုအောင်ကပြီးခဲ့သောအဆူမှာစောစောတယောက်အကျော်အကျွေးစားသွားပုံသူကငွေဆိုင်ပေးလိုက်ပုံအကျော်သေးကြီးနဲ့သူခင်မင်သွားပုံမစိန်နေနဲ့မိတ်ဆက်ပေးပုံတို့ကိုပြောပြတယ်ဒီတိုင်းဆိုရင်မစိုးပါဘူးဒီတော့ဟေးကောင်နောက်တစ်ခါတွေ့ရင်အသေးကောင်ကြီးလိုမနေနဲ့စကားလေးပါလေးပြောဘယ်တန်းရောက်ပြီလဲအဖေမိကဘာလုပ်တယ်လဲရှောင်မှုတော့ကွာဟာအဲ့ဒါတွေကငါတိပိသားတွေပဲထူပါကွာတိပိသားဘာဖြစ်တယ်လဲမင်းသိတာကို तू မှမသိသေးတာပဲဒီလိုကြံဖန်မေးရမှာပေါ့အ
ေးကွာမင်းပြောသလိုလုပ်မယ်ဘယ်နဲ့ရောက်ပြီလဲကျမ10နဲ့ရောက်ပါပြီရှင်3မိနစ်ခန့်ကြာသွားတယ်ဘာမှဆံပြောပြည့်ကောင်တရီကိုမျိုးချလိုက်တယ်ဂလူးဟူမြည်သွားတယ်ကြာများကြာသလားဟူသူချက်သွားတယ်ဟိုမယူရများကကောဘာလောက်ကန်လောက်ပါသလဲအဖေကတော့ကိုင်းလောက်ပါတယ်မိကတော့တစ်ခါတခါမျိုးစည်းမှာဈေးရောက်ပါတယ်သူတို့ပုံစံမှာမြမတန်တွဲဆောင်ငန်းလို့ဖြစ်နေတယ်ဟုတ်ကဲ့ခင်ဗျာအခုလိုမြမတန်ကိုလာရောက်ကူညီရတဲ့အတွက်မဆိုင်တင်ကိုကျေးဇူးတင်ပါတယ်ဟုပြောဖို့သာကြံတော်တယ်ကိုအောင်ဖို့စကားကုန်တော်လောက်ရှိသွားလိမ့်ပြီညမြင်လွင်တင်ပြလိုက်တာကလည်းဒါပဲမဟုတ်လားတိတ်ဆိတ်မှုပါကြီးဆိုး၍နေပြန်တယ်ကိုအောင်ဟာလေချောင်းကိုအဟန်းလို့၍ရှင်းလိုက်တယ်အမေတန်ကဘယ်သွားတာလဲဒီနေ့ဈေးနှုန်းလို့မျိုးစည်းကိုသွားတာမောင်လောက်မှပြောင်းအောင်ပါရှင်ဩဒါကြောင့်သူကလေးကကြော်ဆန်ကိုကူရောင်းပေးနေတာကိုဒါကြောင့်တယောက်တည်းရှိနေတာကိုအကူကတက္ကသိုလ်ကျောင်းသားလားဟုတ်ကဲ့အလေသူကလည်းတော်လာပါလားတည့်ရဲသားနဲ့တက္ကသိုလ်ကျောင်းသားလားလို့မေးတယ်မြမြလင်ပြောတော့တီးပြီးသားပြင်မဲ့ဘာဖြစ်လဲစကားရှာပြီးမိဘကွာဆိုစကားကိုတတိယနေမိတယ်သူကလီလိုလားအခုချိန်မှာယောက်ျားဖြစ်သောကိုအောင်ကရှက်ကြောက်နေပြီးမိမဖြစ်သောသူကလေးကမရှက်မကြောက်ကြီးမှန်ကဒီလိုကိစ္စမျိုးတွင်မယူသားသူတို့ဟာရှက်ကြောက်နေတဲ့၍ယူသားသူတို့ဟာမရှက်မကြောက်တကြကြကြောင်ကိုအောင်မတွေးမိလေတကားရန်ကုန်ကားပေါ့နော်ဟုတ်ကဲ့ရန်ကုန်ကားဆိုရင်မြို့ကြီးသားလူလည်ဖြစ်မှာပဲကိုအောင်အံ့ဩသွားတယ်ဒီလောက်ထိစကားကိုသူပြောရဲသလားသူကိုလမ်းကြောင်းပေးတာလားယူသားဖွင့်လင်းခြင်းကိုမြို့သားတို့နားမလဲကြည်ကိုအောင်မှာတတိနည်းနည်းဝင်လာတယ်သူ့ကိုဖြတ်ခနဲကြည့်လိုက်တယ်ဒီတခါတော့သုံးစက္ကန့်လောက်ကြာတယ်သူကလေးမျက်နှာတစ်ခုလုံးဟာတူးမရှိပြင်းစင်ဖန်နီးဖြစ်စွထားသောအတုပများမရှိကြောင်းကိုဆိုလိုတယ်မျက်တောင်အတူတက်မထားကြည်တို့ရတွင်မျက်တောင်ကော့ရှိတယ်မျက်ခုံကိုစီးမဆိုးတာမျက်လုံးမှာမဲအောင်မချင်တို့ရတွင်မျက်လုံးကြည်လင်နေနှခမ်းမှာငွေပြောင်အောင်ဆိုးမထားတို့ရတွင်နှခမ်းနေထွေးတယ်မျက်နှာမှာမိတ်ကဲမရှိတို့ရတွင်တနက်ခါကြောင်မှုံ၍လှတယ်သပင်နဲ့ဤနောက်မှဆူ၍ကြည်ထားတယ်ဩတာစီမှာအေးလူလူတွားနေရသောကြောင့်နေမလောင်အေးရန်ဖြစ်စည်းခြင်းကိုမခံရသဖြင့်တန်တန်ကလေးလှနေခြင်းဖြစ်ပါမည်ရေလေလှသည်ဟုမဆိုနိုင်ပါလှတယ်ဟုပြော၍ရယုံသောတခြားကျောင်းသားတွေဖို့တော့ဆွဲမစရာကောင်းခြင်းမှာကောင်းမည်ကျွန်တော်ပြန်ပါဦးမယ်ဟုတ်ကဲ့ရှင်မျိုးလုံးချင်းတခဏများစုံနေတက္ကသိုလ်ကျောင်းသူတို့ဤအမဲရောင်ကြီးငွေပြာရောင်ပြုံးပန်းနုရောင်တန်းတို့ဟာကိုအောင်ဤခြေပြားလက်ပြားတို့ကိုပင်မေးမိစေခဲ့တို့ရတွင်တကူသူကလေးဤအဖြူရောင်တသက်ကြီးအပြုံတန်တို့ဟာကိုအောင်ဤခြေပြားလက်ပြားတို့ကိုအေးမိစုံရမှာမကသူဤနှလုံးသားကိုပင်ချွေးဆို့စေခဲ့ပြီတကားမင်းကကျင်းနေဖွယ်စင်မဟုတ်သေးဘူးမြင့်မြင့်လွင်ကတချောင်းကိုမြေမှာရိုက်ရင်ပြောလိုက်တယ်ဘာလို့နေလို့လဲကွာမင်းပြောသလားဆိုရင်မင်းကဘာမှမမေးရမပြောခဲ့ရသေးဘူးဟာချက်ချင်းကြီးပြောလို့တော့ဘယ်ဖြစ်မလဲကွာအေးပါဟုတ်ပါဒါပေမဲ့မင်းရဲ့တိုးတက်မှုကနှိကွေတယ်ချိန်ကတိတ်ရတော့တာမဟုတ်ဘူးတပတ်ကြော်ပဲကျန်တော့တာကိုအောင်စိုးရင်သွားတယ်တပတ်ဆိုတော့ချိန်ကဘာမှကြာလိုက်မည်မဟုတ်ကိုကပျော်ဝဲစားလာတာလည်းမဟုတ်ကိုသွားချိန်တိုင်းသွားလို့များအလုအားချင်းကြမှာသူငေါ့ရင်းနေစကားပြောတာကြတော့ဟကောင်ရမမသားရရဲ့သဘောဟာရှုကစားတာလိုပဲဟာမှောက်ထားတဲ့ဖဲကိုတွဲရခတ်သလိုပဲရန်နဲ့အတောင်ပြထားပြီမဲ့မှောက်ဖဲကရှစ်ကြီးဖြစ်ရှင်ဖြစ်နေတာခွာစင်ကြီးဆိုပေမဲ့ရှာဖဲနေပြီးရန်ကျင်ရန်နေတာကိုလေမင်းကိုရင်းနေနေဆက်ဆက်နေဆိုတော့ကလည်းရိုးရိုးခင်လို့ဖြစ်ခြင်းဖြစ်မယ်အဲမင်းကိုစိတ်ဝင်စားနေတာလည်းဖြစ်ကောင်းဖြစ်မယ်အဲ့ဒါငါဘလို့လို့ရင်ကောင်းမလဲကွာဒါနဲ့ငါမေးရပါစီဦးမင်းကောင်မလေးကိုတကယ်ချစ်နေတာလားဟာဝါမင်းမေးပုံကြီးရလေမဟုတ်ဘူးလေကွာမင်းတက်ကူကြောင်သားမဟုတ်လားအဲ့ဒါနဲ့ပါဆိုင်လေဟိုကတော်သူလေဘာဖြစ်လဲဟာတော်သူတက်ကူကြောင်သားနဲ့တော်သူမကြိုက်ရတော့ဘူးလားပုံစံချင်းကမတူဘူးလေဆိုင်မဟုတ်ကွာကဲော်မင်းတကယ်ကြိုက်နေပြီဆိုပါတော့အေးကွာဒါဆိုရင်ငါလိုက်ပြောပေးမယ်ဟာမင်းကလိုက်ပြောရအောင်ငါဖြစ်မှာမဟုတ်တာပြီးတော့မင်းနဲ့လည်းမသိပဲနဲ့ငါပြောတာတမျိုးပါကွာမင်းပုံစံနဲ့ဆိုရင်ငါတို့ပြောင်းတဲ့ချိန်ကြရင်တော့နေကောင်းလားဆိုတဲ့အစဉ်အတတ်မှာမဟုတ်ဘူးအဲ့တော့နောက်ခါတော့ငါပါလိုက်မှာငါစကားလမ်းကြောင်းပေးမယ်မင်းကငါစကားကိုနင်းပြီးတော့လိုက်ချက်ချင်းချစ်တဲ့ပြောလို့တော့မဟုတ်ဘူးပေါ့ကွာဒါပေမဲ့တိုးတက်မှုရှိန်ကိုအချိန်တိုအတွင်းမှာမြင့်နေပေးရမယ်အေးကွာမင်းသဘောပဲဒါနဲ့မင်းကောင်မလေးကတကယ်လှရလားကွာမင်းမျက်စိထဲမှာတော့တရာလိုသပင်ဖားရမဟုတ်တော့လှရလို့ပြောချင်မှပြောမယ်ကွာအေးလေမင်းလက်ကြည့်တော့တွေ့ရမှာပေါ့ဟေးကောင်နေ
တန်းတော့ပြီးလိုက်ခဲ့တော့ကွာဘာလို့ကြည့်ကြနေကြတာလဲမသိဘူးနေ့နေ့ကျရင်ရွာရဲဆိုင်မှာတော်တော်မလို့ထင်နေမတို့မခွင်တော့သိပဲနော်မြေတောင်းတို့ဆန်နေတို့ကလှမ်းအောင်ကြသောကြောင့်သူတို့တက်နှုတ်ပြီးတော့လိုက်သွားရတယ်သူတို့လောက်ရသည်မှာတက်ရိုက်ပြီးလင်တိတ်ကျိုးကိုဆွဲရတယ်လိုအပ်သောကွာဝေးတွင်တက်တစ်ခုထက်ရိုက်တိတ်ကျိုးဆိုသည်မှာအမှန်အားဖြင့်ကွာဝေးအတိအကျရှိသောအစစ်ပိုင်းတို့ပါဝင်တဲ့တန်ကျိုးဖြစ်ရမည်အခုတော့ဒီလိုမဟုတ်တန်ကျိုးမရှိမတုံနိုင်ဂုံဒီကျိုးတို့မဟုတ်ရရကြိုတမျိုးမျိုးကိုပင်တုံရတယ်ကြိုဤရှိတိုင်းတာကိုပင်မှတ်၍တုံရတယ်ပေ90ကိုတပြန်ဆေးပေစီချ၍အမှတ်သားလုပ်ထားရတယ်သူတို့အတွက်သတ်မှတ်ထားသောဧရိယာတမိုင်ပက်လေထိုနယ်မြေတွင်ရှိကြောက်များ၏ခြေနေကိုလေ့လာရမည်တမိုင်ပက်လေကိုစည်းစက်ဖြစ်အောင်စနစ်ကြဆောင်ရွက်ရတယ်ဧရိယာ၏အနောက်ဆုံးမှစမည်ဆိုလျင်ထိုနေရာမှစ၍အရှိစုစုသို့ပေ90တပြန်စီတက်ရိုက်တိတ်ကျိုးကိုဆွဲပြီးကြောက်တွေကြီးတန်းစရာတိုင်းမှတ်စရာမှတ်တမန်ပြည့်လင်ညောင်စုစုတို့ပေ90တပြန်တက်ထိုနောက်အနောက်စုစုတမိုင်ထိုမှညောင်စုစုတို့ပေ90တပန်းအရှိစုစုတို့တမိုင်မြေပေါ်မော်ရှိကိုကြရာဂရစ်လိုင်းတွင်ကွန်ဘတ်ကူညီပြေလောက်ကြရတယ်မြို့ကုနာဘာတိုင်းမနေတာလဲဝိုင်းတော်ကဆက်ဆူလိုက်တယ်ကိုအောင်မျက်နှာပြတ်သွားတယ်ဒီကောင်လေးသီးလုံးဖြစ်တီးလင်လောင်လို့ဆုံးမည်မဟုတ်ဘာမှမပေါ်ဘူးကွာအေးပါမပြောရနေပေါ့ဒါပေမဲ့ငါတို့ပြတိုင်းတော်အဖွဲ့ကြောင့်တည်တယ်မို့လား။ဘာပဲလို့လို့အားလုံးကိုတိုင်ပင်ပြီးမှလုပ်ရတယ်။ရှုပ်ဝဲလုပ်လို့မရဘူး။နောက်မှငါတို့စိုးမစိုးနဲ့ကိုအောင်လန့်သွားတယ်။ဒီကောင်တွေကိုဖွံ့ဖြိုးလိုက်ရင်ကောင်းမလားဟုစဉ်းစားမိတယ်။ဒါကြောင့်သူတို့ကိုမပြောရကောင်းလားဆိုပြီးမဟုတ်မဟုတ်ကရှောက်လို့မှစိုးရင်ရတယ်။သူရတွင်လူအားလုံးရှိမှသူဖွံ့ဖြိုးရမှရှက်နေတယ်။တော်တော်ခီးရောက်မှပဲပြောတော့မည်ဟုဆုံးပြောလိုက်တယ်။ကဲပေါင်းသင်းတို့ကားလမ်းပါတက်မယ်။ရေဘူးစန်းကိုသွားကြည့်အောင်အဲ့ဒီမှာထမင်းစားမယ်ရေဘူးစန်းဟုတ်လားမင်းသိလို့လားသိရပါဘောကွအဲ့ဒီမှာသိတာရတယ်ဇလိုင်းကဥဆောင်၍ထွက်လာခဲ့ကြတယ်ကားလမ်းပေါ်ရောက်၍ဂိုက်တရာကန်ရှောင်းမိချိန်မှာပင်နောက်မှစစ်ကားစီးမောင်းလာသည်ကိုတွေ့ရတယ်သူတို့ကလက်ပြ၍ဓာလိုက်တယ်ကားဟာသူတို့ဝတ်စုံများကိုမြင်သည်နှင့်ចောင်းသားတွေမှန်သိတော့ကြောင်းရက်ပြေးလိုက်တယ်သူတို့ဟာရေဘူးစန်းစီကိုထိုကားကြောင့်ပြေးလိုက်ခဲ့ကြတော့တယ်ရေဘူးစန်းသည်တောင်ကပယံမစိတ်ထွက်နေခြင်းဖြစ်တယ်။ဒီဘက်မှာရိုးရိုးချောင်းရှိတယ်။ရေဘူးဆမ်းမရေဘူးများဟာရိုးရိုးချောင်းအတွင်းကိုစီးဝင်နေတယ်။ရေဘူးဆမ်းမစိတ်ထွက်ရေများကိုအုတ်ပံကလေးလုံ၍လှောင်ထားပေးတယ်။ရေဘူးဆမ်းဖြစ်လာပုံကိုသိကြရဲ့လား။ရေရောက်ရေရကွာ။ပူတဲ့တွန်းခေါမြီလာအတွင်းကိုရောက်သွားတော့ပူလာတာပေါ့။ပြီးတော့ချောရေဘူးတွေခဲသွားတဲ့အခါမှာလဲအဲဒီဆုံမှာပါဝင်တဲ့ရေဘူးတွေဟာသိပ်ပူလာတဲ့အခါမှာရှင်ငွေသဘောမျိုးဖြစ်ပြီးတော့စူကြွားလာတယ်။ပူရင်ကျေပြန့်တဲ့သဘောတိုင်းရေဘူးတွေဟာပြန့်ကားလာပေါ့ကွာ။အဲ့ဒီရေတွေဟာအကြောင်းတွေကလည်းစိတ်ထွက်လာတော့ရေဘူးစမ်းဖြစ်လာတာပေါ့ကွာ။တော်ပါပြီလေကွာ။ငါတို့ပထမနေ့တုန်းကအဲ့ဒါတွေမသိခဲ့ရဘူးထင်တယ်။မျိုးမြင့်လင်ကငေါ်လိုက်တယ်။အေးပါကွာမင်းတို့မေးသွားပြီမှလို့ပြန်ပြောပြတာပါ။ကိုအောင်ဟာရေဘူးကန်တွင်းကိုလက်နိုင်ကြည့်တယ်။အမလေးတော်တော်ပူပါလားဟာ။ပူရာဘောကနော်ဒစ်ဂျာမန်မှာဆိုရင်265ဘေးနက်ကိုတူးကြည့်တာအပူချိန်400ဒီဂရီဖာရင်ဟိုက်ရှိတယ်တဲ့ကွဟာစလိုင်းတော်တော်တာပဲကွအတိအကျမှတ်မိတယ်မှတ်မိတာဘောကဒီကောင်ကတန်းတန်းကိုနှစ်နှစ်လောက်နေခဲ့တာပဲအေးကွထူးဆန်းလိုက်တာဒီရေဘူးဆန်းကရေဘူးကြတော့ပူလိုက်တာခိုးဘက်ကချောင်းရင်ကြတော့အေးလိုက်တာရေခဲစနေတာပဲအပူနဲ့အေးရတနေရာထဲမှာလာရှိနေတယ်ဒါဝီယိုဒီတရားဘောကဟာဒဲဆောပါလားဆက်ပြောပါဦးဆရာဆလိုင်းရဲ့ထမင်းစားရင်လည်းပြောတာပေါ့ကွာထမင်းစားဖို့ဝမ်းထိုင်လိုက်ကြတယ်ဟန်ကောတွေဖွင့်လိုက်တယ်ဘဲဦးဟင်အိမ်ကယူလာခဲ့သောငပိကျော်တွေအမဲသားကျော်တွေကမရှိတော့ဘူးဆရာရောက်လို့တပတ်ခန့်ကြာမှပင်ကုံသွားခဲ့တယ်မြေတောင်းစီမှာတံမြားကြီးသနက်နည်းနည်းကျန်တယ်တယောက်တစ်ဖက်စီလောက်မျှ၍စားရတယ်ဂူလိုပင်မမှန်ဖြစ်နေချိန်မှာတံမြားကြီးသနက်ချင်းချင်းကလေးစီသူတို့ကိုအမောပြေသွားစီတယ်ငါမစားရတာတော့ကြာပြီကွာစနီယာချင်းမြမှထမင်းဘူးထဲမှာတွေ့ရတဲ့သောငါးကြော်များကိုသတိရစွာပြောလိုက်တယ်။ခုချိန်မှသာချင်းမြမဟာထမင်းဘူးလေးကံ၍ပြေးလာရင်ဘလောက်များကောင်းလိုက်လှပါမည်နည်း။အင်းရဆောင်မိုးစည်းထဲမှာအဆုံတို့ဝဲထမင်းတို့လို့အဆုံတို့တို့လို့ငကြော်တစ်ဖက်တို့ရတွင်ဘေးဦးကငါးကြော်မိုးကြီး။ကိုအောင်ငါမူငါးကြော်ကိုလည်းသတိမရ။ဘဲခင်ကိုလည်းသတိမရ။သူမျက်စိထဲတွင်ဂျူးကြော်များကိုသာမြင်နေတယ်။စလိုင်းဆက်ပြောပါဦးကွာဝီယိုရီကြောင့်ဝီယိုရီဆိုတာကဒီလိုလေကွာသဘောတဘာဝချင်းမတူတဲ့အရာတွေကအချင်းချင်းဆက်နွယ်နေပြီး
တပြိုင်တည်းမှာပဲချင်းချင်းစန့်ကျင်နေတာကိုပြောတာဆန့်ရွယ်ပြီးတော့စန့်ကျင်နေတာဟုတ်လားအေးဘောကစန့်ကျင်ဘက်တွေကအများတန်းဒွန်တွဲပြီးဖြစ်ပေါ်နေတယ်ခွဲခြားထားလို့မရဘူးဥပမာအပူနဲ့အေးဘောကသူတို့ဟာသဘောတဘောအပြည့်စန့်ကျင်နေတယ်ဒါပေမဲ့ခွဲခြားထားလို့မရဘူးကြည့်လေအပူဆိုတာမရှိဘဲနဲ့အေးဆိုတာရှိနိုင်ပါမလားပူတယ်ဆိုတာကိုသိတဲ့အခါကျမှအဲ့ဒီပူနဲ့နှိုင်းရှင်ပြီးသူနဲ့စန့်ကျင်တဲ့အရာကိုအေးလို့ခေါ်နေတာပေါ့ဒီလိုပဲအလင်းနဲ့အမောင်အဖြူနဲ့အမဲအဆိုးနဲ့အကောင်တကယ်တော့ဝီယောဒီတရားဆိုတာမတဲ့အတူနေဆိုတဲ့သဘောတွေပဲကွာလူကြီးတွေနဲ့လူငယ်တွေလိုပေါ့မြေတောင်းသားစကားသားတစ်ခုကိုလမ်းကြောင်းပေးလိုက်တယ်မင်းပြောတာဟုတ်တယ်လားတော့ဟုတ်ပါတယ်ဒါပေမဲ့လူကြီးတွေနဲ့လူငယ်တွေကဝီယောဒီဖြစ်နေတယ်လို့တော့ပြောလို့မရဘူးလူကြီးတချို့နဲ့လူငယ်တွေကအချို့နေရာတွေမှာဝီယောဒီဖြစ်နေတယ်လို့တော့ပြောလို့ရတယ်ဟုတ်တယ်ဟုတ်တယ်တချို့လူကြီးတွေကြတော့ဒုနဲ့အမြင်ချင်းတူတဲ့နေရာတွေအများကြီးရှိတာပဲဒါပေမဲ့တချို့လူကြီးတွေကြတော့တချို့လူကြီးတွေကြတော့တစ်ဖက်သက်ကြလုံးအကြီးတယ်လူငယ်တွေရဲ့သဘောကိုနားမလည်ဘူးသပင်ရှည်ရှည်ပြန်ပြီးအင်ဂျီကြိုင်ရင်ကြက်ပြန်ပြီးဘောင်းမြေဝင်ရင်ဝစ်ပြန်ပြီးစတူဒီယိုချင်းဆိုရင်ဆိုးပြန်ပြီးအေးကွာသူတို့ကဗော်စည်းရကြီးကြည့်နေကြတာအေးဟုတ်တယ်တောင်ထိပ်ပေါ်ကကြည့်ရင်တောင်ကလူကိုသေးသေးလေးပဲမြင်ရသလိုတောင်ကကြည့်ရင်လည်းတောင်ပေါ်ကလူကိုသေးသေးလေးပဲမြင်ရမှာပဲတောင်ပေါ်ကကြည့်ကြည့်လို့ပဲဖြစ်မလဲတောင်ကိုလည်းစဉ်းကြည့်တင်တာပေါ့ငါတို့လူငယ်တွေကြတော့တောင်မို့တက်ကြည့်ခွင့်မရှိဘူးကွာဘာလို့ဆိုတော့ငါတို့ကလူကြီးမှဖြစ်သေးတာဒီလိုကွာလူကြီးတွေနဲ့လူငယ်တွေမတူတဲ့ချက်ကလူငယ်တွေကနှလုံးသားကိုအားကိုးတယ်လူကြီးတွေကအုံနောက်ကိုအားကိုးတယ်နှလုံးသားကပြတ်သားတယ်ဒါပေမဲ့စင်ကျင်မှုမရှိဘူးအုံနောက်ကတော့စင်ကျင်တတ်တယ်နှလုံးသားရဲ့ပြတ်သားမှုကိုအုံနောက်ကစင်ကျင်စစ်ဆေးပေးရတယ်အဲဒါပေမဲ့စင်ကျင်လုံးအားကြည့်ရင်တွေ့ဝေလာတတ်တယ်အဆိုးရင်ကြီးလာတတ်တယ်လူကြီးတွေကမစွန့်စားနိုင်ကြတော့ဘူးဒီတော့ဖြစ်တဲ့နာကလူငယ်တွေရဲ့စွန့်စားမှုကိုခွင့်ပြုရမယ်။အဲဒီစွန့်စားမှုကိုလမ်းမမရအောင်စစ်ဆေးထိန်းချောင်းပေးုံပဲရှိတယ်။မှန်ကတော့လူငယ်တွေနဲ့လူကြီးတို့နဲ့မပြေမလည်ဖြစ်နေကြတာဟာလူငယ်တွေရဲ့စွန့်စားလူစိတ်နဲ့လူကြီးတွေရဲ့အစိုးရင်ကြီးတဲ့စိတ်တို့ဟာတဟဆာရံဖြစ်ပဲသဘောထားကွဲလွဲနေကြလို့ပဲကွ။ကိုအောင်ကြီးကောင်းတဲ့ကိုစိုးရင်စီကလေးကဖြတ်ခနဲဝင်ရောက်လာတယ်။သူကိစားကိုသာဆရာတီးသွားလင်ဆရာသည်လူကြီးဖြစ်ပါသည်မဟုတ်လား။ဒါကကျွန်တော်တကယ်ချင်းမျိုးမြင့်လွင်နဲ့ကျွန်တော်တို့အုပ်စုရဲ့ခေါင်းဆောင်ပေါ့ဟုတ်ကဲ့ခုလို့တည်ရတာဝမ်းသာပါတယ်ဟုတ်ကဲ့ရှင်မျိုးမြင့်လွင်ကမစိတ်နေကိုကဲခွဲရည်ကြည့်တယ်သူကြည့်ပုံကစူးရဲလွန်လာတယ်အခန်းအီးသတိကကော်မလေးတွေကိုအတန်းပြင်ကနေကြည့်ပုံမျိုးကိုအောင်ကအာနာနေတယ်မျိုးမြင့်လွင်ခြေောက်ကိုသူခြေောက်ပြခက်ပြီးသိမ့်မကြည့်ရန်သတိပေးလိုက်တယ်မျိုးမြင့်လွင်ကကိုအောင်ကိုကယူမဆိုင်ကြည့်ကိုအောင်ကပြောလုံးလုံးလိုက်လာတာပါမျိုးမြင့်လွင်စကားကိုကိုအောင်လန့်သွားတယ်ခြေောက်ကိုဖိနေရထားလိုက်တယ်အာအဒီဆိုင်ကအကျော်သိပ်ကောင်းတာပဲလို့ပြောလုံးလို့လာစားကြည့်တာပါဟုတ်ပါတယ်တော်တော်ကောင်းတာပဲရန်ကုန်မှာဒီလိုကောင်းတာမျိုးမရှိဘူးလေသိပ်ကောင်းကြီးလည်းမဟုတ်ပါဘူးရှင်ရန်ကုန်ကိုတော့ဘယ်မှီပါမလဲဟာဘယ်ဟုတ်မလဲဒီကပိုကောင်းတယ်ဒီလိုကျွန်တော်တို့တစ်ခါမှမစားဘူးသေးဘူးကြည့်ပါအောင်ဘူးသီးကြော်လေးတွေကသိပ်လာတာပဲမင်းကလေးတယောက်ရဲ့လက်ချောင်းလေးတွေကျနေတာပဲမြွမြလင်းစကားများကရဲတင်းရွေလာနေပြီကိုအောင်လည်းတားရွေးမရပြီဘာလို့ရမလဲမသိဘာပြောရမလဲမသိခေါင်းကိုသာငုတ်ထားတယ်ဘူးဒီကပဲကောင်းလို့လားကြော်တဲ့လူကပဲတော်လို့လားတော့မသိဘူးကြော်တဲ့လူကတော်တာဖြစ်မှာပါရှင်အေးဟုတ်မယ်ဟုတ်မယ်ဒါကျမကြီးကြီးကြော်တာလေကိုအောင်ကခေါင်းကိုတစ်ဖက်ကိုလှည့်ပြီးကြည့်တယ်မမြင့်လင်ကတော့အိမ်နေမပြတ်ကြည့်ဟိကောင်မင်းငေါ့ခေါ်လာပြီးဘာမှလည်းမပြောဘူးလားငါကြီးပြောနေရတာပဲမမြင့်လင်ကအစားထောင်လိုက်တယ်ကိုအောင်ကဘာပြောကြမှမသိမမြင့်လင်ကိုကြည့်ပြီးသွားဖြဲပြတယ်ဟိကောင်ဘာကြီးတာလဲဟိုကြော်တဲ့လူကလှတာအေးမဟုတ်ဘူးကြော်တဲ့လူကတော်တာကောင်းစကားများအရောင်ရောင်မှမထွက်ကုန်လေမြမြလင်ကကြီးတယ်မစိတ်နေကလည်းကြီးတယ်ကိုအောင်ကရှက်လုံးလာတဲ့ပြေကူပင်ထားပြလိုက်ခြင်းနဲ့ဘူးသီးကြော်တစ်ခုကိုယူ၍ရှက်ပြေကိုက်စားနေတယ်သူကမစိတ်နေကိုမကြည့်ရတော့ကြီးအဲ့ဒါသာကြည့်ပါတော့ဗျာကျောင်းတကယ်ချင်းကသိရတာဗျအဲ့ဒါကြောင့်လဲကူဒီတကိုတဲ့လူမျိုးကြီးဖြစ်နေတာပေါ့ဩကိုမြမြလင်ကတော့အိမ်တော်နဲ့လားအဲမဟုတ်ပါဘူးဒါပေမဲ့လည်းအဲမြမြလင်တို့ကတော့တတ်ပါပြီအတွက်လုံလုံတောင်မှခတ်နေသည်ကိုအောင်ကတော့လေကျွန်တော်တို့ထဲမှာရိုးလေရိုးဆုံးစားလဲတော်ဆုံးဟာမတော်ပါဘူးမတော်ပါဘူးမင်းကလည်းကွာတော်လို့တော်တယ်ပြောတာဆက်ဆက်မှာမဟုတ်ပဲမဟုတ်ဘူးလားဗျာဟုတ်ပါတယ်ရှင်အဲပြီးတော့ကျွန်တော်တို့ထဲမှာဒီကောင်အချောဆုံးကျွန်တော်တို့ပြန်တော့မယ်ကိုအောင်ကအတင်းနှုတ်ဆက်ပြီးထားတယ်မြွမြလင်းလည်းမနေသာသောဖြစ်ထားလိုက်ခဲ့ရတယ်ကိုအောင်ကချောင်းကလေးကိုလုံသည်တုတ်ချီတင်ရွှေလျှောက်လာတယ်မြွမြလင်းအမိလက်ရလေးတယ်မေးပြီးဘာလျှောက်ပြောနေမှမသိဘူးဘာဖြစ်လို့လဲကွာမင်းပြောဖို့နေရပေါ်တင်ကြီးငါနဲ့သူ့ကိုထောင်ပေးနေမှသိသိတာလုံးနဲ့ဟာတီအောင်လုပ်ပါလေဆိုနေမင်းကလေဒါမင်းကအခုပဲတွေ့တယ်အခုပဲထောင်လာတယ်ဆိုတော့သူ့ကိုမလေးစားလဲရောက်လာတယ်လို့ငါလည်းသိခါကြတယ်ဟ
ဟေးဟောဒါကိုမီစီးသူလောတာမဟုတ်ဘူးကွာကြိုက်သေးရအောင်စောင့်နေလို့ရတာမဟုတ်ဘူးချိန်မရှိဘူးကွာအခုဆိုကြည့်ဘာဖြစ်သူကမင်းကြောက်နေပါတော့ရိပ်မိသွားမှာပဲနောက်တစ်ဆင့်တက်ဖို့ပဲကျွန်တော်လေဟာဝါငါတို့နောက်တစ်ခါဘလို့မျက်နှာပြမှာတော့မသိတော့ဘူးခွေးကောင်မင်းကူးတီထူလုံးမဲလားအဲ့ဒါလည်းပဲမပြောလိုက်ရပြောနေလိမ့်မယ်အချစ်ဆိုတာလက်ဖက်လူပဲကွာလက်ဖက်ဆိုတာအထုပ်ကိုဖြည့်ပြီးချက်ချင်းတုပ်စားရတယ်ကြိုင်မှိုတက်သွားရောအချစ်လည်းဒီလိုပဲချစ်လာပြီဆိုရင်ချက်ချင်းဖွင့်ပြောရတယ်ကြိုင်မှိုတက်သွားတယ်ဟာကွာအချစ်ကမှိုတက်ရတယ်လို့ဟာတက်တာပေါ့ကွာခုလည်းမင်းချစ်ရမတုံးမဲထားတဲ့ဓာတ်သစ်လိုပဲပြီးတော့မင်းရဲ့နှလုံးသားဟာလူတွေရှာဖွေမတွေ့သေးတဲ့မြေကြီးထဲမှာမြုပ်နေတဲ့တတ်ထုတိုက်တစ်ခုလိုပဲဒါပေမဲ့ငါ့ရဲ့ချစ်ဟာတနုကြောက်လိုပဲတနုချင်မျိုးပါကွာမြုပ်မြင့်လွင်ဟာကိုအောင်ကိုတန်တော်ကြည့်လိုက်တယ်သူစကားကတောက်ပြောင်လိုက်ပါတကားကဗျာလေးတပုတ်လိုပါကလားအချစ်သည်လူတို့ကိုကဗျာဆရာဖြစ်စေနိုင်သလားမသိဟာတဲဆိုပါလားကိုအောင်ရမင်းစကားလေးကကဗျာလေးတပုတ်လိုပါလားဒါပေမဲ့ငါပြောမယ်တကယ်ချင်းမင်းရဲ့ချစ်ကိုတနုချစ်ကအသွင်ပြောင်းတော့တဲ့တယင်းချစ်ဖြစ်ပဲမြင်ချင်းနဲ့မိသင်းချစ်ပြုံဖြစ်စေခြင်းဘူးတို့ပြန်သွားတဲ့ဒီမင်းရဲ့ချစ်ကိုဖွင့်ပြောလိုက်ရရင်တော့နာမည်တကယ်ချင်းရေးရလဲနာမည်ကိုအောင်စိုးရင်သွားပြန်နဲ့အမြန်ဆုံးဖွင့်ပြောသင့်တယ်ဟုထင်မိပြန်နဲ့တပြန်နဲ့တည်းမှာပင်ကြောက်စိတ်ကဝင်ရောက်လာပြန်နဲ့ကိုအောင်နော်ချိန်သိမ်းမရှိတော့ဘူးမင်းမကြဘူးလား slow and steady wait for no man ဆိုတာဟာကွာ slow and steady win the race ပါကွာမဟုတ်ဘူးကွာအဲ့ဒါတွေကအောက်သွားရင်ဖြည်းမမှန်လုံနေလို့ဘယ်လိုလုံနိုင်ပါလဲအခုမာရသွန်ခေတ်မဟုတ်တော့ဘူးကွာမိသားတရားဒုံးပြီးတဲ့ခေတ်ကွာဖြစ်နိုင်တယ်ကုခေတ်ဟာအလွန်လင်မြန်တော့ခေတ်အေးစစီဖြည်းဖြည်းပေါ်လို့ဆိုလို့မရှိလို့လောက်စားတာမြန်မြန်လုံးမှဖြစ်ပြီ1 2 3 dine ဆိုပြီးလုံမှတော်တော်မြီကိုအောင်ဟာသူအသိကြီးနေဆုံးစကားတစ်ခုကိုမေးရန်ကြံတယ်တို့ရရင်နှုတ်မှချက်ချင်းထွက်မလားမေးလိုက်လို့ဟင်းဆိုလျင်ခက်မြီအင်းလေးတိတ်အသိကြီးနေတော့လေမေးရတော့မှာပေါ့မြေမြလင်ကိုမရက်တရက်မေးတယ်ကောင်မလေးကလှရင်လားကွာ။မဆိုးပါဘူးလှပါတယ်။ကောင်ခြေထောက်ဟာလေထဲကိုမြောက်ကျသွားသလိုဖြစ်သွားတယ်။သူဝမ်းသာသွားတယ်။မြင်းမြလင်တပည့်ဝင်တော့ရအောင်။ငါမငါတိုက်ပါမယ်ကွာ။ဟုတ်ကဲ့ဆက်လက်ဖော်ပြပေးပါမယ်ခင်ဗျာ။နားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရယ်ခင်ဗျာ။